ာဏာအလွဲသုံးစားလုပ်မှုပြန်ပေးဆွဲမှုလူကုန်ကူးမှုငွေညစ်မှုလူတက်မှုခရင်ခိုးယူရောင်းချမှုတွေနဲ့တပ်ဖွဲ့ဝင်3ယောက်ကိုတေတံပေးခဲ့တယ်လို့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MND ကိုကန်တပ်ဖွဲ့ကဗုဒ္ဓဟူးနေ့ရထုတ်ပြန်ခဲ့ပါတယ်တတုံညာနှစ်ခုဆစ်စင်ရေးကနေတဆက်တိမ့်ပိုက်ထားတဲ့လောက်ကင်မျိုးမှာပြစ်တံကျူးလွန်သူတွေကိုအများပြည်သူရှေ့မှာတက်ဆိုင်ရာပြစ်တံအလိုက်စီရင်ခဲ့တယ်လို့ MNDA ကရုတ်တံနဲ့တကွထုတ်ပြန်ထားပါတယ်။ပြစ်မှုကျူးလွန်သူ၁၀ယောက်ရှိပြီးအဲ့ဒီထဲက၃ယောက်ကိုတော့တေတံချမှတ်ခဲ့တယ်လို့ MNDA ကထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ကျန်တဲ့9ယောက်ကိုတော့တက်ဆိုင်ရာပြစ်မှုအလိုက်ထောင်ဒဏ်၂နှစ်၅နှစ်နဲ့၁၅နှစ်အတူတူချမှတ်ခဲ့တာလို့ဆိုပါတယ်။တရားရေးရဲတွေကတည်တံစီရင်ခံရတဲ့တပ်ဖွဲ့ဝင်3ယောက်ကိုကွက်မြက်ကွင်းပို့ကွက်မြက်ခဲ့ပြီးကျန်9ယောက်ကိုတော့အကျဉ်းထောင်ကိုပို့ဆောင်ခဲ့တယ်လို့ထုတ်ပြန်ပါတယ်